ခွဲစိတ်ကုဆရာဝန်ကြီးဒေါက်တာနာဂသိန်းလှိုင်ယနေ့ဩဂုတ်လ10ရက်မှာကွယ်လွန်သွားကြောင်း CRG ရဲ့သားဖြစ်သူကလူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ကျွန်တော်ဤဖခင်ကြီးဒေါက်တာနာဂသိန်းလှိုင်ယနေ့မနက်9:10တွင်ဆုံးသွားပါပြီလို့ရေးသားထားတာဖြစ်ပါတယ်။1933ခုနှစ်ဖွာဆရာကြီးနာဂသိန်းလှိုင်မောင်ကွယ်လွန်ချိန်မှာအသက်88နှစ်ရှိပြီဖြစ်ပါတယ်။ဆရာကြီးနာဂသိန်းလှိုင်မောင်နေဇွန်နယ်ပြားဒေသမှာလူနာတွေကိုကုသမှုပေးခဲ့သူဖြစ်ပြီးရွှေဓာတ်ဖို့လို့လည်းလူသိများသူဖြစ်ပါတယ်။ခွဲစိတ်ကုသဖို့လိုအပ်တဲ့လူနာတွေကိုဓာတ်တစ်ချောင်းနဲ့ခွဲစိတ်ပေးခဲ့သူဖြစ်ပြီးလူနာအသက်ပေါင်းများစွာကိုကယ်တင်ခဲ့သူဖြစ်ပါတယ်။ဆရာကြီးနာဂသိန်းလှိုင်ဟာ1988ခုနှစ်ဧပြီလ30ရက်မှာအစိုးရအလုပ်ကနေပင်စင်အပါဝင်ဘာခန်းစားခွင့်မှမယူခဲ့ပဲအလုပ်ကနေနှုတ်ထွက်ခဲ့တယ်လို့၎င်းရဲ့ Facebook စာမျက်နှာမှာရေးသားထားမှုအရာသိရပါတယ်။ဆရာကြီးရဲ့နာဂတောင်တန်းဒေသမှာတာဝန်ထမ်းဆောင်ခဲ့မှုအပါဝင်ဘဝဆက်ကြောင်းကိုစာရေးဆရာညီပုလေးကထက်မြက်တဲ့ဓာတ်သွားပေါ်ကချိုမြမြပြားရည်ဆက်ဆိုတဲ့နာမည်နဲ့လုံချင်းရေးသားခဲ့ပြီးအဲ့ဒီစာအုပ်ဟာလည်းအယောင်ရဆုံးစီးရင်ဝင်ဖြစ်ခဲ့တယ်လို့2016အတွက်အမျိုးသားစာပေစုကိုရရှိခဲ့ပါတယ်။